အခုဆိုအားလုံးကတိလာကြပြီလေငါတို့ကလက်နဲ့ကင်မှာအာဟိုပြင့်မှာခတ်မှာသူသေးကိုသေးချမှာဟိုနော်ဟိုဘယ်လိုပြောမလဲသူသေးကိုရှင်ပေါ့အဲ့လိုမျိုးချနေမှာလုံနေမှာခရီးရရောက်မှာဟိုဆိုတော့အဲ့လိုဆိုညီမတို့ကတက်ညီလက်ညီနဲ့ရုံးဘွားအရေးကြီးတယ်စတေမာလာ6ရက်နေ့မှာညီမကိုဒီတန်တန်းတက်တဲ့အမှုတွေနောက်ပြီးတော့ဒီရေးသားတဲ့အမှုတွေထောက်ပတ်တဲ့အမှုတွေနဲ့ပေါ့ပောက်ကြားသွားပြီးတော့ကမှဒါညီမနေတဲ့နေအိမ်မန္တလေးရဲ့အဲ့ဒီဒီဥပုပ်တော်ကအဲ့ဒီကနေအိမ်ထဲကိုပဲပေါ့နော်ညီမနေတဲ့တိုက်ခန်းကိုသုံးလွှာကိုလာပြီးတော့ဖမ်းတယ်အဲဖမ်းပြီးတော့အဲဒါဟိုပါပေါ့ညီမထောင်ထဲရောက်သွားတယ်ပေါ့ထောင်ထဲမှာ2လလောက်နေလိုက်ရတယ်ဆိုတော့ဒီနန်းနှင်းစစ်ကြောကြီးလည်းရောက်ခဲ့တယ်အထက်ထက်ရောက်ခဲ့ရတာပေါ့အော်တိုဘာလကုန်ပိုင်းမှာလကုန်ပိုင်းမှာညီမပြန်လွတ်တယ်နိုင်ငံတော်ရဲ့လွတ်ငြိမ်းတဲ့ဆိုတော့အဲ့ဒီနိုင်ငံတော်လွတ်ငြိမ်းနဲ့ပြန်လွတ်ပြီးတော့ဒီနောက်ပိုင်းပေါ့နော်ဒီပြန်ပြီးတော့ဒီနိုင်ငံရေးနဲ့ပတ်သက်ပြီးလှုပ်ရှားတဲ့လူတွေနောက်ပြီးတော့ဒီလူငယ်တွေကိုပြန်ဖမ်းတာမျိုးလုပ်တယ်နောက်ပြီးတော့ကိုကိုရိုင်းလည်းဒါပြန်ပြီးတော့ဝရမ်းပြန်ပါတယ်ပေါ့ဆိုတော့အဲ့လိုမျိုးဖြစ်တင်နေဆိုတော့ကကြောင့်ညီမဒီချက်ချင်းလွတ်မြောက်နေမျိုးရှောင်လာလိုက်ရတယ်ပေါ့နော်ညီမတို့အခုလက်ရှိတိုက်ပွဲတွေလည်းအကြီးအကျယ်ဖြစ်နေတယ်လေးကိကော်ရောက်လာတယ်လေးကိကော်ရောက်လာပြီးတော့ဒါလေးကိကော်မှာပဲပုံမှန်ဆက်လှုပ်ရှားနေတာပေါ့နော်ပုံမှန်ဆက်လှုပ်ရှားပြီးတော့ဒီနိုဝင်ဘာဒီဇင်ဘာလရောက်တော့ညီမတို့နေခဲ့တဲ့ဒီလေးကိကော်မှာစပြီးတိုက်ပွဲဖြစ်တယ်ပေါ့အဲ့တော့ဟိုရှောင်ကတင်းရရင်းနဲ့ဆိုတော့နောက်ဆုံးလက်ရှိပေါ့အခုလက်ရှိအခြေအနေအချင်းတစ်ခုမှာတော့ညီမဒါဟိုနည်းနည်းလေးလုံခြုံတဲ့နေရာတစ်နေရာတော့ရောက်နေပြီပေါ့နော်ဒီတော်လည်းကာလာမှာငွေရအရေးကြီးတယ်ဆိုပြီးတော့ရှိသမျှဟိတ်လောင်းလောင်းပေးုံပေးုံဆိုပြီးတော့လူတိုင်းလူတိုင်းလက်ပတ်ပြီးအလူခံနေလို့မဖြစ်ဘူးလေညီမတို့အဲ့လောက်အထိအတိုင်းအတာအထိမလုံနိုင်ကြဘူးကိုတိုင်းရဲ့အားစိုက်ထုတ်မှုအားကလည်းလိုသေးတယ်ဆိုတော့အဲ့တော့ညီမတို့ဒီချိန်မှာအလုပ်လည်းအပြစ်မှာထွက်မလုံနိုင်ဘူးထွက်လုလို့လည်းမရတဲ့အခြေအနေမျိုးဆိုတော့ကိုဝါသနာကိုအရင်ခံပြီးတော့မှရှာဖွေရတယ်ဆိုတော့ဒါဒီအထိကကိုတိုင်းကတော့ဘလို့နည်းနဲ့ပဲဖြစ်ဖြစ်ဒါအဆင်မပြေပြအောင်နေလို့ရတယ်ဆိုပေမဲ့ညီမတို့ခက်ခဲနေတယ်တော်လည်းမိသားစုတော်လည်းညီကိုမောင်နှမတွေနောက်ပြီးတော့ပြည်သူလူထုတွေနောက်ဆစ်ဆောင်စပေးရှောင်နေရတဲ့ပြည်သူလူတွေဆိုတော့ဒါရီညီမတို့ကအများကြီးပြန်ငဲ့နေရတယ်ကိုရိုင်းကဒီຢာတွေအတွက်ကိုထည့်သွင်းစဉ်းစားပြီးမှလောက်တာဖြစ်တဲ့အတွက်ခုနပြောတဲ့ဒီဝါသနာတွေဒီအခြေခံလာတယ်ပေါ့နော်ဆိုတော့အဲ့ဒီအခုလက်ရှိပုံဆွဲနေတယ်ပုံဆွဲပြီးတော့ဒီတစ်ကက်လေးတွေနဲ့လက်မှတ်လေးတွေနဲ့ဒါဟိုຫນွေဦးတော်လိုင်းရေးနဲ့နှစ်ပတ်လည်နေ့တွေမှာညီမတို့ကဒါဆက်ပြီးတော့ထောက်ပံ့သွားဖို့အစီအစဉ်တွေရှိတယ်ပေါ့နော်ဆိုတော့ဒီຢာတွေကဥမာဒီညီမတို့ဒီလက်မှတ်တွေနဲ့လောက်ရောင်းတယ်နောက်ပြီးတော့ဒီတခြားဒီလေလံဆွဲတယ်ညီမတို့လက်ရှိမှာဒီပကြီကားတွေပေါ့နော်ပကြီကားတွေနဲ့ဒါဟိုအများကြီးလက်ရှိမှာညီမဒါအချိန်ပေးပြီးဆွဲဖြစ်တယ်ပေါ့နော်ဒေဒီလီယာအစပြောရမယ်ဆိုလို့ရှိရင်အရင်နေတုန်းကဒီဆနပြပွဲတပိတ်တစ်ခုလုပ်ဖို့ဆိုလို့ရှိရင်ညီမတို့နောက်ဆုံးအသေးအမွှားလေးတွေဖြစ်တဲ့ဟိုစာရွက်မှာစာရေးဖို့တွေကအစအရင်ခက်ခဲတဲ့အနေအထားမျိုးဓပုံတပုံရိုက်ဖို့ကအစအရင်ခက်ခဲတဲ့အနေအထားမျိုးဆိုအခုကဒီအနာတိုင်းလိုက်ပါပြီမတရားမှုကိုစပြီးတော်လန်ကြပြီတပိတ်တွေဆန္ဒတွေပြပြီဆိုကြတဲ့ညီမတို့မှာတိုင်းဆိုပြီးတော့ဤပညာနဲ့ပဲဖြစ်စေဒီတခြားသောဒီဟိုဆန့်ကျင်တဲ့အရာတွေနဲ့ပဲဖြစ်စေညီမတို့ကဟုတ်ဝုံတိုင်းဆိုချက်ချင်းအလျင်အမြန်အများကြီးလုပ်လို့ရတဲ့အနေအထားပေါ့နော်ဆိုတော့လက်ရှိအခြေအနေအထိကဒါအာဒါလက်နဲ့ကင်ပြီးတော်လန်ကြတာတွေလည်းရှိတယ်ညီမတို့ဒါတက်ညီလက်ညီအကုန်လုံးလုပ်နေကြတာပေါ့နော်ဆိုတော့ဒီအရာတွေကတော့ဒါညီမထင်တယ်ဒါတကယ့်ကိုအရင်နဲ့မတူတဲ့အားသာချက်တစ်ခုပေါ့နော်ဆိုတော့ဒါဒီကဘာဒီအဖွဲ့အစည်းညီမတို့ဒီ UN လိုအဖွဲ့အစည်းတွေနောက်ပြီးတော့ဒါဒီတကယ်ဘာဝင်တန်းဝင်အောင်ပြောလာနိုင်ပြီပေါ့နော်ဒီမြမအရေးကိုကဘာကလည်းဒါအယုံစိုက်လာပြီဖြစ်တယ်မြင်လဲမြင်သာပြီဖြစ်တယ်ညီမတို့ထောက်ခံထားတဲ့အစိုးရအပါအဝင်ပြည်သူလူထုကတက်ညီလက်ညီလုံနေလို့ဒါလည်းဒီတော်လန်ရေးမှာပါဝင်နေလို့ဒါလည်းအခုလိုမျိုးဒီလိုခီးရောက်လာတာပေါ့နော်ဆိုတော့အားနည်းချက်ကိုပြန်ပြောရမယ်ဆိုတော့အားနည်းချက်ကတော့ခုနပြောဟိုပါပေါ့ဒီအဓိကဒီညီမတို့ဒီတော်လန်ရေးကတော့အဓိကဒီနိုင်ငံရင်တဲမှာပြည်သူလူထုအချင်းချင်းကလူကတော့ဘယ်လိုပြောမလဲလက်တောင်အတူအရှိမတူသလိုမျိုးပေါ့နော်ဆိုတော့အတွေ့အမြင်နဲ့ခံယူချက်တွေကလည်းမတူကြဘူးအဲ့ဒီအရာပေါ်မှာညီမတို့ဒီစိတ်သက်ပိုင်းတွေကပေါ့က
ွာပေါ့ကွဲပြားသွားတာပေါ့နော်ဆိုတော့ဟိုအတွင်းမြန်မတူတဲ့အချိန်မှာညီမတို့ဒီစကားတွေကလည်းဟိုမလိုအပ်ပဲနဲ့ပြန့်သွားတာမျိုးပေါ့ဟုတ်တယ်မလားတည်င်းနေဓာတ်ပုံနေဗီဒီယိုတွေနောက်ပြီးတော့ဒီဟိုတခြားပြဿနာတွေပေါ့ကိုရေးကိုတာပြဿနာတွေဆိုတော့ဒီအရာတွေကတော်လိုင်းရေးမှာအရင်အနောက်ဆက်ဖြစ်တယ်။နီးပညာကလည်းထွန်းကားလာတဲ့အတွက်ဒီနီးပညာပိုင်းနဲ့ပတ်သက်လာပြီးသတင်းအချက်အလက်တွေနဲ့ပတ်သက်လာပြီးဆိုလို့ရှိရင်ဥမာသတင်းအမားတွေလာပေါ့နော်ဒါမျိုးပေါ့ဝေခွဲရခက်တာမျိုးပေါ့နောက်ပြီးတော့ဒီတယောက်နဲ့တယောက်မှာ personal အညို့အသေးတွေထားပြီးတော့မှဒီတော်လိုင်းကာလမှာရောရှက်နေတာမျိုးပေါ့နောက်ဒီတော်လိုင်းရေးကိုအကြောင်းပြပြီးတော့အမျက်ထုတ်နေတာမျိုးပေါ့ခန္ဓာကိုယ်ပိုင်းစိတ်ပိုင်းရုပ်ပိုင်းပေါ့နော်အဲ့ဒါမျိုးတွေရှိတယ်ဆိုတော့နောက်တခြားစီးပွားရေးလူမှုရေးပေါ့ဒီယဉ်ကျေးမှုစတဲ့အရာတွေပေါ်မှာအများကြီးအမျက်ထုတ်နေရတာမျိုးတွေလည်းဒါလက်ရှိတော်လန်ရေးအခင်းချင်းကဏ္ဍမှာမြင်နေရတာမျိုးတွေရှိနေတယ်ပေါ့နော်ဆိုတော့ညီမတို့မှာအဓိကကစိတ်သက်ခွန်အားသည်နံပါတ်1အရေးကြီးရယ်ဆိုတော့ဟိုညီမကိုယ်တိုင်လည်းဒါလက်ရှိမှာဒီအဓိကကတော့စိတ်ဓာတ်ခွန်အားတွေနဲ့ပဲညီမတို့ဖြတ်တန်းရတာလူတစ်ယောက်ကတော့ဟိုလဲကျသွားတဲ့အချိန်တွေလည်းရှိမှာပဲလीเนาะပုံစံမတူကြဘူးဟိုအေးပေါင်းမြောက်များစွာနဲ့ဖက်ပေါင်းစုံထောက်မောင်းစုံအားနဲ့ညီမတို့ကဟိုလဲကျနိုင်တယ်ထိုးနဲ့ချက်တွေများလာနိုင်တယ်ဆိုတော့ကာကြောင့်ညီမတို့ဒီအရာတွေကိုခုနပြောတဲ့ဒီစိတ်ဓာတ်ခွန်အားနဲ့ရင်ဆိုင်အပြည့်အဝဖြတ်တန်းရင်ဆိုင်မှသာလीညီမတို့ကဟိုလူချင်းကြတဲ့ခရီးကိုပေါ့နော်ဒီ Federal Democracy ဘန်းနိုင်ယူရောက်မယ်ပေါ့လက်ရှိမှာအာဏာသိမ်းထားတဲ့စစ်ကောင်စီအားဆိုလို့ရှိရင်ဒီလက်ရှိမှာညီမတို့ပြည်သူလူထုအပေါ်မှာလူ့အခွင့်အရေးအချိုးဖောက်ထားတာတွေအများကြီးဒုနယ်တွေရှိတယ်ဒီအရာတွေကိုညီမတို့ကဟိုတသွေးတသားတဲ့တော်လမ်းမှဒါလေးညီမတို့လူချင်းတဲ့အရာယူရမှာပေါ့အဓိကညီမတို့မှာအသည့်အမြင်တွေကိုပြောင်းလဲပေးရမယ်ခွဲခြားဆက်ဆံမှုတွေကင်းဖို့လိုတယ်ဟိုဝေဖန်တိုက်ခိုက်လို့နေလို့အလကားပဲဒီအတော်လန်ရေးကြီးကပြီးလာမှာမဟုတ်ဘူးညီမတို့ဟိုပြောနေတာဥမာဘွိုက်ကော့လောက်တာတို့ဘောင်ချာဆုတ်တာတို့ဆိုတာမျိုးကဟိုအတိုင်းအတာတစ်ခုနဲ့ညီမတို့အလုတ်လောက်တာကောင်းတယ်ဆိုတော့အမြဲတမ်းလဲသူများဝေဖန်တိုက်ခိုက်နေလဲမကောင်းပြန်အောင်ဒီနေ့ဒီချိန်မှာအဲ့ဒါတွေကအရင်ခီးမရဘူးညီမတို့ထောက်ပံ့တဲ့အပိုင်းမှာနောက်ပြီးတော့တော်လန်ရေးနဲ့ပတ်သက်ပြီးတော့လက်နက်ကန်နေတဲ့လူတွေဒီຢာတို့ညီမတို့ကတက်ညီလက်ညီ support ပေးမှာအခုဆိုအားလုံးကတည်လာကြပြီလေငါတို့ကလက်နက်ကန်မှာဟိုပြင်မှခတ်မှသူသေးကိုသေးချမှဘောနော်ဟိုဘယ်လိုပြောမလဲသူသေးကိုရှင်ပေါ့အဲ့လိုမျိုးချနေမှလုံနေမှတကယ်ခရီးရရောက်မှာဟိုဆိုတော့အဲ့လိုဆိုညီမတို့ကတက်ညီလက်ညီနဲ့ရုံးဖို့အရေးကြီးတယ်အခုလက်ရှိမှာညီမတို့မြင်နေရပြီလေဒါဒီဒေါ်လာရေးရဲ့အရှိမှာညီမတို့ဘယ်လိုလုပ်ရင်ဘယ်လိုဖြစ်မယ်လေဆိုတာတွေကိုလမ်းကြီးကိုခင်းထားတာမြင်နေရပြီဆိုတော့အတိကတည်းညီမတို့လုံနေဖို့အားမလျှော့ဖို့တွားနေဖို့ပဲအရေးကြီးတယ်ပေါ့နော်ဆိုတော့ဒါဒီဒေါ်လာရေးနှစ်ပတ်လည်မှာအားပေးစကားကတော့ဒါအားလုံးပဲဟိုပြောနေကြစကားလိုပဲရိုးရှင်းပါတယ်ပြန်ချုပ်ရမယ်ဆိုလို့ရှိရင်စိတ်ဓာတ်ကိုတင်ထားကြဖို့အတတ်နိုင်ဆုံးအဆုံးအစွန်အထိပါဝင်ကြဖို့နောက်ပြီးတော့ညီတူညီမြပေါ့နော်တာလူညီမြဆိုတဲ့အတွေးမျိုးလေးတွေကိုတွေးတတ်ဖို့ပေါ့နော်လူလူချင်းနားလည်ဖို့ပေါ့ညီမတို့ကအမှန်တရားဘက်ကနေရဲရဲရင်ရက်တီဖို့တတ်တီရှိဖို့ဒီအရေးကြီးပါတယ်လို့အားပေးချင်ပါတယ်ရှင်ဟုတ်